โอเคนารูยายนี้คอมพิวเตอร์ရဲ ten, ye, ers, ့ဘောเนาะအဲ60နဲ့မှာခနှ ok ေ ok ာင်းမြေ re, ာက်ဖြစ်တို့ဘာဟုတ်တင်ရွှေ့ချက်ပြီးတော့တင် जा ပို့ချတာလဲဆိုတော့ Adobe InDesign ပေါ့เนาะ Adobe InDesign ကိုတင် जा ပို့ချထားတယ်။ยายนี้คอมพิวတာလေးနဲ့သူ့ရဲ့ရှင်မှာ PageMaker ဆိုပြီးတော့ထုတ်ထုတ်ခဲ့တယ်ပေါ့เนาะ။ဒါပေမဲ့ခုခစ်ကဒီ DTV ခစ်က PageMaker ခစ်မဟုတ်တော့ဘူး။ ဒီ Adobe InDesign ရေးခရောက်တာပဲဗောနော်။မန်လေးတို့ရန်ကုန်တို့မှာတကယ်ကိုစိုက်စားရတဲ့လုပ်ငန်းတွေပေါ့အစင်းမြင့်ဗောနော်။ဥပမာစာအုပ်တွေမဂဇင်းတွေဒီဇိုင်းတွေထုတ်ဝေတဲ့နေရာတွေမှာ InDesign နဲ့ပဲလုပ်နေစာအုပ်တွေကို InDesign နဲ့ပဲဆွဲပြီးမှ PDF ဖိုင်ပြောင်းနေ။အဲ့ဒီကနေမှဒီ DTP လေးရောက်တက်မှတ်ပြီးတော့စာအုပ်တွေကိုထုတ်တယ်ဗောနော်။ဒါအဲလက်လောကုထုတ်နေတဲ့ဂျာနယ်တွေမဂဇင်းတွေဆိုတာလေ။ in design နဲ့ထုတ်တယ်ပေါ့เนาะဒါပေမဲ့နေရအချို့မသိတဲ့သူတွေရတာအခုထိကို page maker ကိုအတုံးပြနေတော့မဲရှိသေးတယ်ပေါ့เนาะအဲအဲ့ဒီတွေသူတွေတွေ့ကျွန်တော်တို့ကဒီမှာ in design ကိုအစအနေပေါ့เนาะအခြေခံနေစပြီးတော့အစအမြင့်အခုလိုမျိုးကိုယ်ပိုင်မဂ္ဂဇင်းတွေအဲလုပ်လို့ရအောင်အထိ step by step ပြပေးထားတယ်ပေါ့เนาะ step by step ပြပေးထားတယ် okay အဲဒီနေရာတွေလုံလုံးကြီးကိုလည်းအသေးစိတ်ကိုလည်းဒီမှာ အဲတူရှင်းပြပေးထားတယ်ဗောနော်ဒီမှာလေးယောက်တွေခွဲထားတယ်ဒီမှာကော်လန်တွေကော်လန်တွေခွဲထားတယ်အဲဒီမှာအကုန်လုံးဒီပါပြပေးထားတယ်ဟုတ်ပြီနော်အဲဒီရဲဝါမှာဗီဒီယိုဖိုင်ဒီရဲစာအုပ်နဲ့ဗီဒီယိုဖိုင်မှာဆိုရင်အဲဗီဒီယိုဖိုင်ဟောကျောပါမှာဗောနော်အဲဗီဒီယိုဖိုင်40ချောပါတယ်နော်အဲဆိုတော့ဒီမှာဆီလက်လောက်နိုင်မယ် အဲဗီဒီယိုဖိုင်ဒီမှာ50တိဖိုင်ပေါ့နော်50တိဖိုင်လောက်ပါတယ်အဲဗီဒီယိုဖိုင်တွေတိဖိုင်2တိဖိုင်ကြီးမြေအကြီးပြင်ရ लाइव ဗီဒီယိုလုံးမြေဒီမှာ exercise အဲထဲမှာလည်းဒီမှာ AID site folder ဆိုပြီးတော့ဒီမှာ AID site ကိုဖွင့်ပေးထားတယ်ဟောထည့်ပေးထားတယ်ပေါ့နော်အဲတော့ကိုကဒီမှာတစ်ခုပြီးတစ်ခုဒီမှာ live ပြတော့ဗီဒီယိုဖိုင်ကြီးမြေပြီးရင်ဒီက exercise တွေကိုတစ်ခုပြီးတစ်ခု live လုံးမြေပေါ့နော် live လုံးမြေစဉ် เอไลฟ์วิดีโอวิดีโอบายตะคู่จีนซีไลฟ์เอาอุปกรณ์တွေလုံးမယ်စေရင်မပြေမပန်းမဲနေပေါ့เนาะအချင်းတူတူလေးအတွင်းမှာပဲဒီ Aerobin Design ကိုပြန်ချင်း၄တာပြည်တာဖြစ်သွားပါဗောနော်နောက်ပြီးတော့ကွန်ပျူတာတင်တဲ့အနေနဲ့ကြော်မယ်စေရင်ဟိုကွန်ပျူတာတင်တဲ့ရပထမဆုံးစင်ဟာအခြေခံကွန်ပျူတာတင်ဗောအဲ့ကွန်ပျူတာ business ကိုအဲ့ဒီမှာဘာတွေတင်ပေးကြအောင်ဆိုတော့ web page web page power point ဗောနော် page maker ကတော့တချို့ကတင်နေတချို့ကမတင်ဘူးပြီးမှ ဒုတိယအရန်အနေနဲ့ DTP course ပေါ့ Desktop Publishing course DTP ဆိုက်စာရိုက်သင်တန်းဆိုပြီးတော့အဲငကိုရင်ခက်ကတော့ PageMaker ကိုဦးစားပေးသင်တာပေါ့နော်အခုခေတ်မှာတော့ DTP course ဆိုရင်တို့ဘာကိုသင်ပေးရအောင်ရောဒီ Adobe InDesign ကိုပဲသင်ပေးရအောင်အဒိုဘီဒီဇိုင်းမှာ PageMaker မှာလုံးလုံးမရတဲ့အားနည်းချက်တွေအားလုံးကိုဖြည့်ဆည်းပေးထားတယ်။နောက်ပြီးတော့အဲဒီဒီဇိုင်းနဲ့ပတ်သက်တဲ့အစင်မြင့်တဲ့ tool တွေ Photoshop ကနေပြောင်းပြီးတော့ယူပေးထားတယ်ပေါ့နော်အမှန်ကတော့ဒီ InDesign ဆိုတဲ့ software က အဲရှိမိကနဲ့ဖိုတိုရှော့နဲ့ဆက်ပြီးထုတ်ထားတဲ့ software တခုပဲโอเคနော်ဒီ software အကြောင်းကိုအခြေခံလေးစားပြီးတော့အဆင့်မြင့်ဒီကိုပါသားကို story လေးလာလို့ရအောင် iid computer နေပြီးတော့ exercise day now lesson တွေကို video file တွေနောက်ပြီးတော့ဒီမှာအသုံးပြုထားတဲ့စာတွေဓာတ်ပုံတွေအကုန်လုံးကိုအကုန်လုံးထည့်ပြီးပြီးတော့ထုတ်ဝေလိုက်ပြီโอเคနော် yeah นี่ computer 80เนี่ยมาขนงหมี่ยวป่ะนอกจาก80ชี้หมี่ยวเนี่ยอนินเนี่ยบาละมั้ยเลยสุดတော့เอ๊ะดิตูเนี่ยตูตูหลุเว้ยป่ะเนาะ graphic design เว้ยอู้ซาไปတယ် corel draw software จองโอ้หว่าปุชาไปมั้ยโอเคเนาะ